ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့7 Best Ones ပရိုဂရမ်ကနေပြန်လဲကြိုဆိုပါရစေဒီကိုဗစ်ကာလမှာလုပ်ငန်းရှင်တွေဝန်ထမ်းတွေနေနဲ့ဘယ်လိုရင်ဆိုင်ကြောက်ဖြတ်တင်တယ်လဲဘယ်လိုစဉ်းစားတင်တယ်လဲဆိုတာကိုဟိုတူတာရအောင်ကျွန်တော်တို့တွေးခေါ်ကြရလေရအောင်ကျွန်တော်ဒီပရိုဂရမ်ကနေထုတ်ပေးနေရဖြစ်ပါတယ်ဒီတစ်ခေါက်မှာလဲမုံရွာမြို့မှာရှိတဲ့လုပ်ငန်းရှင်တူ
ေတာရဲ့ trading တာဝန်ကိုလည်းထောက်ဆောင်နေသူတယောက်ဖြစ်ပါတယ်။ကောင်းကြီးမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါဆရာ။ဟုတ်ကဲ့ကောင်းကြီးဟိုပထမဆုံးအနေနဲ့ပေါ့လေအာဟိုမုံရွာမြို့ရဲ့အခြေအနေလေးတစ်ချက်တော့အကြံပြန်လေးပြောပြပေးပါဦးခင်ဗျာ။ဟုတ်ကဲ့ဆရာ။လက်ရှိကတော့မုံရွာမြို့ကကျွန်တော်တင်ပုံမှန်တက်ကျွန်တော်တို့90ရာခိုင်နှုန်းမကလေပတ်မှုတွေနဲ့ရောက်ကြသွားတယ်ကျွန်တော်ထင်ပါတယ်ဆရာ။လမ်းတွေမှာလည်းလူတွေမြင်ထွက်တာလည်းနည်းနည်းနေပါတယ်။အဲဟိုဒီနိစ္စရာကြေးရွာတွေကနေပြီးတော့တက်လာတဲ့လူတွေလည်းနည်းနေတယ်လို့ကျွန်တော်ယူဆပါတယ်ဆရာ။ဟုတ်။ဟိုဒီလော့ကဒေါင်းတွေပါတွေရောလုံနေပြီလားဈေးတွေဆိုင်တွေဘာတွေပိတ်နေကြပြီလဲ။အဲ့လိုတော့မလုပ်သေးပါဘူးဆရာ။ဟိုတလောတော့ကျွန်တော်တို့အဲ9ရက်နေမှာစလုပ်မယ်ဆိုပြီးတော့ပထမအကြံဉာဏ်ထွက်လာတယ်။နောက်ပိုင်းတော့အဲ့ဒီအမိန့်ပဲဖြစ်တယ်ဆိုပြီးတော့ကျွန်တော်စားစားထွက်ထွက်လာပါလေဆရာဟုတ်ဩဒါဆိုကျွန်တော်ထင်တယ်ရန်ကုန်မန္လေးပဲတွေ့ပြီးတော့လောက်တာဖြစ်ပြီးတော့စကိုင်းဘက်မပါသေးဘူးဆိုတဲ့ပုံပေါ့နော်ဟုတ်တယ်ဆရာကိုကိုကနေကိုပဲ stay at home အတိစိတ်တဲ့နေနေကြတယ်ကိုတိနေကိုပဲနေဖို့သူတို့ညွှန်ကြားထားပါလေဆရာဟုတ်ဟုတ်ကဲ့ challenge ဆိုင်မျိုး design တွေကတော့မပိတ်ပါနဲ့ဆိုတာမျိုးတွေညွှန်ကြားထားတာရှိပါလေဆရာဟုတ်ဩဟုတ်ကဲ့ကောင်းပါလေဗျဟုတ်ကဲ့အဲ့ဒါဆိုရင်လေဟိုတစ်ဆက်တည်းပါပဲကိုကြီးအခုလက်ရှိအာဒီမုံရွာမှာဘာလုပ်ငန်းတွေလုပ်နေတယ်အဲဆိုတော့အဲလုပ်ငန်းရဲ့အသေးစိတ်လေးကျွန်တော်ကိုရှင်းပြပေးပါဦးဗျဟုတ်ကဲ့ပါဆရာအော်ကျွန်တော်နာမည်ကတော့နေလေးအောင်ပါဆရာကျွန်တော်လက်ရှိကတော့ mobile one ဆိုတဲ့ဖုန်းဆိုင်နဲ့အတူကျွန်တော်မော်ဝါမြို့မှာ3000ခွင့်ပြီးတော့လက်လီအယောင်းဝန်ဆောင်မှုပေးနေပါတယ် ABC distribution နာမည်နဲ့ကျွန်တော်စားပုံတောက်ပုံဖြန့်ချေလုပ်ငန်းလည်းမော်ဝါမြို့မှာတခုရေဦးဒီတန်းလေးကရေဦးမြို့မှာတခုကျွန်တော်လုပ်နေပါတယ်ဆရာဟုတ်အော်လက်ရှိကျွန်တော်လုပ်ခဲ့တဲ့တန်းကတော့2010 July လောက်ကစခဲ့ရတော့ဆရာလာမယ့် July မှာကျွန်တော်10နှစ်ပြည့်ခဲ့ပါပြီဆရာဟုတ်အော်ဖြန့်ချေကလုပ်ငန်းလုပ်တာတော့ဆရာကျွန်တော်5နှစ်လောက်ပဲရှိမှာဆရာဖြန့်ချေရလीအဲ့တော့လက်ရှိကတော့ကျွန်တော်လုပ်ငန်းတွေမှာဝန်ထမ်းပေါင်း100ကျော်နဲ့ကျွန်တော်လေပတ်နေပါတယ်ဆရာဟုတ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဝန်ထမ်းတွေလည်းအများကြီးပါလုပ်ငန်းကလည်းပုံစံမတူတာလေးတွေပေါ့နော်သို့တော့နှစ်ခုစလုံးကကြီးလိုက်လို့ရှင်ရင်အဲလက်လီဆိုတော့လည်းအိမ်မှာနေပြီးလုပ်လို့ရတယ်လို့မဟုတ်ဘူးပေါ့နော်ဝန်ထမ်းတွေက grind customer နဲ့ deal တွေရောင်းရတယ် distribution ကြပြန်တော့လေစိုင်းတိုင်းရာရောက်အိမ်တိုင်းရာရောက်ဒီပစ္စည်းတွေပို့ရပြန်ပေါ့အဲ့တော့အခုလက်ရှိလို covid ကာလမှာလုပ်ငန်းရှင်တယောက်နေတဲ့လုပ်ငန်းတွေတောင်းခံနိုင်အောင်ဘလို့တွေပြင်ဆင်ပြီးတော့ရင်ဆိုင်နေပါလေခင်ဗျအဲ့ဒါလေးကိုအရင်ဆုံးညွှန်ပြပေးပါဟုတ်ကဲ့ပါဆရာလက်ရှိဒီကိုဗစ်ကာလမှာတော့ကျွန်တော်စားကုန်တောက်ကုန်ကပြောမယ်ဆိုရင်ဒီဟာကအခြေခံစားကုန်တောက်ကုန်ဖြစ်တဲ့အတွက်ကျွန်တော်တို့ဝန်ဆောင်မှုတွေတော့ရပ်မထားပါဘူးဆရာဆက်လက်ပြီးတော့ဝန်ဆောင်ပေးနေပါတယ်နောက်တစ်ခုဝန်ထမ်းတွေကိုလည်းကျွန်တော်ကျန်းမာရေးအတွက်အကာအကွယ်တရားပြင်ဆင်ပြီးတော့ဈေးွက်ထဲမှာပုံမှန်တိုင်းဝန်ဆောင်မှုကျွန်တော်ပေးနေအောင်ပြင်ဆင်ထားပါတယ်ဆရာဒါပေမဲ့ကျွန်တော်လက်လီလုပ်ငန်းတော့ဆရာလူတွေအများကြီးဆိုဝေးရောင်းချတဲ့လုပ်ငန်းဖြစ်တဲ့အတွက်ကျွန်တော် social distance လည်းလုံးလုံးမလွယ်တဲ့အတွက်ကျွန်တော်ရက်လီလုပ်ငန်းဆိုင်၃ဆိုင်ကတော့ယာယီအဆိုင်ရောင်းကုန်တင်ဟုတ်တဲ့အတွက်ပိတ်လို့ရမယ်ဒီလိုကျွန်တော်ယာယီပိတ်ထားပါတော့เนาะအဲ့ဒါကျွန်တော်တို့ပြင်မယ်ကျွန်တော်ဘာလုပ်ပေးနေတယ်ဆိုတော့ကျွန်တော် special service တစ်ခုအနေနဲ့ online နေမှာရယ်ဆိုရင်တော့အိမ်ရောက်ဝန်ဆောင်မှုတစ်ခုကျွန်တော်ပေးနေပါတယ်အော် online နေပဲမှာမှာဖုန်းနေပဲမှာမှာကျွန်တော်customer တွေဒီကိုရောက်အောင်ကျွန်တော်ဝန်ဆောင်မှုတစ်ခုပေးနေပါတယ်ဒီချိန်မှာတော့ဆရာလူတိုင်းက stay at home လုပ်တာအကောင်းဆုံးပဲဖြစ်တဲ့အတွက်အိမ်ပြင်မထွက်ဘဲနဲ့ကျွန်တော်တို့လိုတဲ့ပစ္စည်းတွေကိုကျွန်တော်ဖုံးစံမှာလိုက်လို့ရှိရင်ကျွန်တော်တို့တွေကအိမ်ရောက်ဖို့ပြည်တဲ့ဝန်ဆောင်မှုတွေကျွန်တော်လုပ်နေရပါတော့နော်နောက်တစ်ခုကအရေးကြီးပုံစံတွေအတွက်ဒီချိန်မှာဖုန်းဆက်ပဲလိုအပ်တယ်ဒီလိုမျိုးဟိုအချိန်မှာပေါ့နော်အရေးကြီးလိုအပ်တယ်ဆိုရင်ကျွန်တော် one by one ဆက်ပဲအနေနဲ့ကျွန်တော်လုပ်ပေးနေတယ်တော့ဒါတော့ကျွန်တော်လက်လီလုပ်ငန်းရဲ့အခြေအနေပေါ့ဆရာဒါပေမဲ့ကျွန်တော်လက်လီလုပ်ငန်းမှာအတွင်းရိုးတယောက်ဖြစ်နေတာဖြစ်တော့ကျွန်တော်လက်လီဆိုင်တွေအတွက်ကျွန်တော်ပြောမယ်ဆိုတော့ကျွန်တော်တို့လက်လီအသင်းဝင်ကအသင်းဝင်ဆိုင်တွေများသူကအခြေခံစာဝန်တောက်ကုန်တွေရောင်းတာများတယ်ဆရာအဲ့တော့ဒီပုံပုံတွေဒီကျွန်တော်ရဲ့အသင်းဝင်တွေနေကျွန်တော်အထူးဂရုစိုက်ချင်တာတစ်ခုကဂရုစိုက်စေချင်တာတစ်ခုဆရာဂျမ်းမာကြီးတော့ဒီချိန်မှာတော်တော်ဂရုစိုက်လေးပဲဘာလို့လဲဆိုတော့သူ့ဒီမှာလူပေါင်းစုံအနေရပေါင်းစုံနေပြီးတော့ဈေးဝယ်နေနေတဲ့လာနေကြတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကအဲလုပ်ငန်းလည်းရပ်လို့မရဘူးအဲ့တော့ကျွန်တော်တို့တွေကဘာလို့ဖို့လိုလာလဲဆိုတော့အဲလက်လီလုပ်ငန်းရှင်တွေနေနဲ့အကြံပြုချင်တာကျန်းမာရေးကိုအထူးဂရုပြုတဲ့အထူးဂရုစိုက်တဲ့အစီအမံချက်လေးရည်ဆွဲပြီးတော့တရားပြင်ဆင်ထားသေးကြပါလေအားမလည်းကျွန်တော်တို့လုပ်ငန်းအတွက်ကျွန်တော်တို့
ဒီမှာကျွန်တော်တို့လုပ်နေကြတဲ့လုပ်ငန်းလုပ်ငန်းတွေဆက်လက်ပုံမှန်လက်ပတ်နိုင်မယ်လို့ကျွန်တော်ထင်ပါတယ်ဆရာဟုတ်ကဲ့ပါဆရာဟုတ်တော့မှန်ပါတယ်ဘာလို့ဒီနေ့ဒီချိန်ကဟိုစီးပွားရေးအရတောက်ခံမှုလိုလိုလိုကျမ်းမာနေဖို့လဲလိုတာဟုတ်နော်ကျမ်းမာခြင်းကျန်တာဆက်လုပ်လို့ရတယ်ကျမ်းမာရေးကိုထိခိုက်လာရင်တော့မလွယ်တော့ဘူးဆိုတော့ဒါကောင်းပါတယ်နောက်တစ်ခုကိုကောင်ယူတို့ဒါဟိ
ဟုတ်ကဲ့ပါအကျေးဇူးတင်ပါတယ်အဲ့တော့ဒီနေရာမှာလေကျွန်တော်တို့အကျမကြီးအပြင်ပေါ့ဒီစီးပွားရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးကျင်တာရှိပါတယ်အဲ့တော့ဒီလုပ်ငန်းကဘယ်လောက်ထိသွားမယ်ဆိုတာကျွန်တော်တို့ လုပ်ငန်းရှင်တွေကိုအချက်လောက်ညာအဲ့တော့ဆရာကြီးဒီကတော့လုပ်ငန်းအတွက်ဂျိုတင်ပြင်ဆင်ထားရမယ်ဆိုတော့ကျွန်တော်ထင်တယ်ဆရာဒီအချိန်မှာကျွန်တော်တို့တွေကလေဟိုကိုနေဂျင်စီပလန်ဆိုတာလေကျွန်တော်နေသမားတွေဖြစ်တဲ့အတွက်ပြီးတော့လုပ်ငန်းသေးသမားတွေဖြစ်တဲ့အတွက်ကွန်မြူနတီပလန်ဆိုတာလေကျွန်တို့ဟာမှရှိဘူးဆရာအခုမှဖြစ်လာမှာလေကျွန်တော်ဒါကြီးကဟိုလုံးရမယ်လုံးတင်တယ်ဆိုတော့ကျွ
ကျွန်တော်တို့လုပ်ငန်းပို့ဆိုရဲဆရာကျွန်တော်တို့ကလက်စတရီကိုရောင်းတာဆရာအခြေခံစာကုန်တောက်ကိုမဟုတ်တော့လीအဲကျွန်တော်တို့မိုဘိုင်းနေနေဆိုတော့ကျွန်တော်ဒါအမြင်ဆုံးဘောနော်ပြန်နေလဲပတ်နိုင်တော့ကျွန်တော်ယူဆပါတယ်အဲ့အတွက်ဆရာခုနပြောလို့ပဲဘာတွေပြင်ဆင်ထားတယ်လဲဘာတွေလုပ်ထားတယ်လဲဆိုတော့ကျွန်တော်တို့ကတေးကြရဲဆရာဒီအချိန်မှာတော့ကျွန်တော်တို့ကဖြစ်လဲဖြစ်ပြီးသွားပြီဖြစ်နေ
ဟိုမလိုလားတဲ့ထပ်ပေါက်တွေရှိနေတာလဲမလိုလားတဲ့ဒီဖောင်းပွားမှုတွေရှိနေတာလဲဆိုတော့ဒီချိန်မှာပြန်လဲသုံးသပ်တင်နေဆရာမောင်တော့နောက်တစ်ခါအခုလုံးမရအသေးသေးအချက်လက်တွေကိုဒီချိန်မှာကောင်းကောင်းပြန်လဲလေ့လာပြီးတော့ပြန်လဲပြီးတော့လုပ်မယ်ဆိုတဲ့အနေထားတစ်ခုရောက်ရင်တော့ကျွန်တော်တို့ကဒါတွေကိုအသေးသေးတခြားပြန်လေ့လာပြီးဘယ်လိုပုံစံနဲ့သွားမယ်ဆိုတာဒီချိန်မှာအေးအကောင်းအေးထားပြီးတော့အစ
ဟုတ်ကဲ့ဗျာအဲ့တော့ဟိုကျွန်တော်မေးချင်တာလေးတစ်ခုอ่ะဗောနော်ဟိုကိုဗစ်လုံဒီ process ကြီးอ่ะဘယ်တော့ပြီးမယ်မလဲဘယ်စင်းပြန်ကောင်းမယ်မလဲကျွန်တော်တို့မသိရဘူးအဲ့တော့သို့တော်လည်းပဲကျွန်တော်တို့ရဲ့လုပ်ငန်းရှင်တွေအနေနဲ့อ่ะ ဒီကာလာတွင်းမှာဟိုစัญญาณခံထားဖို့လိုတယ်ပေါ့เนาะအဲ့တော့ဒီလိုမျိုးအနေနဲ့ဟောဟိုကောင်းကြီးအနေနဲ့ဘယ်လိုလုပ်တဲ့နေဆိုတော့အကြံဉာဏ်လေးပေါ့เนาะဟိုကောင်းကြီးရဲ့ဒေတာရဲ့နေချာကာချာပေါ်မူတည်ပြီးတော့ဆွေးနွေးပြပါဦးမယ်ဟုတ်ကဲ့ပါဆရာကျွန်တော်တို့လုပ်ငန်းရှင်တွေဘက်ကပြောမယ်ဆိုတော့ဆရာကျွန်တော်တို့လုပ်ငန်းတွေအများစုကtraditionally ကနေပြီးကြီးထွားလာကြတာဖြစ်တယ်ဆရာကျွန်တော်တို့မှာလည်းဒီလိုအချိန်မှာဒီလိုဖြစ်နေနေဆိုတော့ဟိုလွေလည်းမရှိဘူးလို့ဒီအတွက်ကြိုတင်ပြသနာလည်းကျွန်တော်မှတ်မရှိဘူး အဲ့တော့ကျွန်တော်တို့ကျွန်တော်အနေနဲ့ပြောရမယ်ဆိုတော့ကျွန်တော်ဒီမီယိုးမလာကိုဟိုတက်နိုင်တဲ့မြောက်လွန်အောင်ကျွန်တော်ကြိုးစားနေတယ်မော်ဒရိတ်ကိုကျွန်တော်သွားနေကြတယ်အဲ့တော့ကျွန်တော်တို့ကျွန်တော်အနေနဲ့ကျွန်တော်လက်လီလုပ်ငန်းတွေမှာဆိုရင်တော့ဒီမကတိပလန်တို့ဒီကျွန်တော်တို့ဟိုဒီ ဒီကပ်ဆိုးနဲ့ကြုံရတဲ့အချိန်မှာဆိုရင်ကျွန်တော်တို့တကဘာလို့လို့ဘာခံရမယ်ဆိုတဲ့အစမှာကျွန်တော်တို့တွေးဝေသွားတာတွေအများကြီးဖြစ်ခဲ့တယ်ဆရာအဲ့တော့ကျွန်တော်တို့ဒီဘက်မှာဆိုရင်ပုံမှန်မှုတွေလည်းများကြတယ်ဘောရအောင်မှာဖြစ်နေကြပြီမင်းလေးမှာဖြစ်နေကြပြီဆိုတဲ့အတွေးတွေနဲ့ကျွန်တော်တို့ကလောကခံရတာတွေခက်ကုန်ကြတယ်အချို့ဆိုဟိုရုပ်ရည်ရက်ပလိုက်တာတွေရှိတယ်ဆရာတကယ်တော့ဒါတွ
ကျွန်တော်တို့လုပ်ငန်းအသေးလေးတွေနေနေဒီအခုချိန်ကစပြီးတော့စနစ်လေးတွေစပြီးတော့ကျွန်တော်တို့ကအသက်ဘင်းဖို့လိုလာပြီးတော့ကျွန်တော်ထင်ပါတယ်ဒီစနစ်တွေဆိုတာလဲရွှေရွှေမဟုတ်ပါဘူးကျွန်တော်တို့အောက်မှာ ဖိနန်ရှယ်ဒီဒီငွေကြီးစနစ်တွေတခြားရေးဆွဲမယ်ပြီးရင်ကျွန်တော်တို့ကဒီအယောင်စင်းစရာတွေတခြားရေးဆွဲမယ်အဲ့ဒါတွေကိုတခြားကြည့်ပြီးမှအော်ဒီချိန်မှာဒီလုပ်ငန်းတွေကဒီလိုစားသုံးပုံတွေကလူတွေပို့ပြီးတော့စားသုံးရတယ်အဲ့ဒီတော့ကျွန်တော်ဒီဟာတွေကိုတင်မယ်မလို့တဲ့ဟာတွေရှင်းချမယ်အစည်းအဝေးဆိုတော့ဒီလိုပါပဲကျွန်တော်ကော့စ်တွေကတခြား ဆန်ဒီတကြအာဆင်းရဲစရာတွေဆိုလို့ရှိရင်ဆင်းရဲကြထားပြပါလူကျွန်တော်တို့ဆိုင်ရဲ့လူဝင်လူထွက်ကအစတနေ့ရောင်းရတဲ့အကောင်ကဘယ်ကုန်ပြီးရောင်းအများဆုံးလဲဆိုတာတရားကြည့်ပြီးတော့ဘယ်လိုကုန်ပြီးကျွန်တော်တို့ပို့ပြီးထားတဲ့နဲ့ဘယ်လိုကုန်စီတွေကတော့ရှင်းချတဲ့နဲ့ဆိုရဲအစီအမံလေးတွေတရားရေးဆွဲမယ်ဆိုရင်တော့ဒီကိုဗစ်အလွန်မှာကျွန်တော်တို့ဆက်လက်ရည်ဖို့အဆင်ပြေလိမ့်မယ်လို့က
ဟိုရန်ကုန်တို့အဲဟိုမန္တလေးတို့နယ်စုနယ်တွေမှာကြတော့ကျွန်တော်တို့ကဟို landing opportunity တွေကြတော့ကွာကြတယ်လीเนาะတခုနဲ့အဲ့တော့တယောက်နဲ့တယောက်ကဘာလို့နေလဲဆိုတော့ဟိုဒီနေ့ဒီချိန်မှာတော့လုပ်ငန်းရှင်တွေအချင်းချင်းအခုလိုမျိုးဘူးရင်းမတွေ့ရင်တော့မှာ online ကနေတွေ့တယောက်နဲ့တယောက်စကားပြောကြဆိုကြသူ့အတွေ့အကြုံကိုယ်အတွေ့အကြုံလေးတွေဖလှယ်ပြီးတော့ကောင်းတာလေးတွေယူပြီးဒီရင်ဆိုင်မှုပြင်ဆင်ကြမယ်ဆိုရင်အဆုံးရှုံးမဲမယ်လို့ကျွန်တော်တော့မြင်ပါ ဟုတ်ကဲ့ပါဆရာ။နောက်တစ်ခုကကြတော့ဘာလဲဆိုတော့ဝန်ထမ်းပိုင်းပေါ့နော်။ဝန်ထမ်းပိုင်းကိုကျွန်တော်ဆွေးနွေးချင်တယ်။ဘာကြောင့်ဆိုတော့အလုပ်လုပ်တယ်ဆိုတော့လုပ်ငန်းရှင်တယောက်တည်းနဲ့ပြီးတာမဟုတ်ဘူး။ဝန်ထမ်းနေမလဲအရေးကြီးလာပြီ။တို့တွေလည်းတွဲပါလာဖို့လိုတယ်။အဲ့တော့သို့တော်ကျွန်တော်တို့အခုမြင်နေရတဲ့အမြင်ကဘာလဲဆိုတော့ဒီလုပ်ငန်းဒီ COVID ဟာစီးပွားရေးတွေကိုထိခိုက်လာနိုင်တယ်။အဲ့တော့အထူးသဖြင့်နိုင်ငံတကာမှာကြီးလိုက်လို့ရှင်လဲအလုပ်လက်မဲ့ပြဿနာတွေအများကြီးပေါ်လာ เนาะตั้นเนี่ยฉีดเลยโตงตั้นอเมริกาส่วนตั้นหลอกฉีดเลยโตเราတွေ့ရတယ်အခုလက်တလောတွေမှာဆိုတော့ဒါဟာဟိုလုပ်ငန်းရှင်တွေဘက်ကကြည့်ရင်လဲဈေးစကားတွေကိုတွက်ချက်ရှော့ချမှာတခါတလေမှာမလိုအပ်တော့ဘူးလို့တို့ထင်မဲ့ဝန်ထမ်းကိုပါရှော့ချရတဲ့အပိုင်းထိဖြစ်သွားတာမျိုးကျွန်တော်တို့တွေ့ရတယ်ပေါ့เนาะဥပမာလေချောင်းလိုင်းတွေအခုဆိုလို့ရှင်ဒီခီးသွားကုန်တွေဆိုရင်ပြဿနာကိုစပြီးကြုံရတယ် ဆက်ရုံမြန်မာပြည်မှာဆိုလို့ရှင်လဲကျွန်တော်အထယ်ချုပ်တွေမှာကျွန်တော်တို့ကြုံရတယ်အဲ့တော့ဟိုကောင်းကြီးအနေနဲ့ဒီမုံရွာနဲ့စကိုင်းဒေသမှာရှိတဲ့ဒီဝန်ထမ်းတွေကိုเนาะဟိုဒီလိုကိုဗစ်ကာလအတွင်းမှာเนาะတကယ်အရေးချင်းရှိတဲ့ဝန်ထမ်းတွေအဖြစ်ဟိုကိုယ့်ကိုယ်ဘယ်လိုပြင်ဆင်ထားကြဖို့လိုမလဲဘယ်လိုစိတ်သက်တွေเนาะဘယ်လိုတွေးခေါ်တွေထားကြဖို့လိုမလဲကိုဗစ်ကာလတွေမကပဲန
ဒီအချိန်မှာအများနဲ့ပါနေဖို့အတွက်ဘာလို့တင်လဲဆိုတာလေးကိုလည်းအမြင်လေးကိုဆွေးနွေးပြပါဦးဟုတ်ကဲ့ပါဆရာအဲ့တော့လက်ရှိကျွန်တော်ဒီမှာလည်းဝန်ထမ်းတရားကျွန်တော်တို့လောက်ကန်နေရဆိုတော့လက်ရှိဒီအချိန်ဒီကာလမှာတော့ဆရာကျွန်တော်တို့လည်းမှန်ပါတယ်ဆရာပြောလို့ကျွန်တော်တို့မလိုအပ်တဲ့တကယ်လို့ပိုရှင်နေတဲ့အနေအထားလေးဖြစ်နေလို့ရှိကျွန်တော်ရှင်းချပါကျွန်တော်လုပ်ငန်းဘက်ကလုပ်ငန်းရှ
ပြောပြီးတော့ဘယ်သူကဘယ်လောက်ထိကြိုးစားလုပ်နေကြလဲဘယ်သူကလုပ်ငန်းပေါ်မှာချက်မြေလုပ်ကြလဲဆိုတော့ကျွန်တော်လုပ်ငန်းရှင်တွေဘက်ကလည်းလေ့လာနေကြတယ်ပေါ့ဆရာအဲ့တော့ဝန်ထမ်းတွေဘက်ကလည်းဘာပြန်ကြည့်ရလဲဆိုတော့ဒီချိန်မှာကိုရီးယားတတွေ့တဲ့တတားတဲ့ဒီလုပ်ငန်းနဲ့တတွေ့တဲ့တတားတဲ့ဖြစ်ဖို့ကျွန်တော်တို့ရေကြိုးစားမယ်နောက်တစ်ခုကကိုယ့်ရဲ့ ပါလို့လုပ်နေရမှာဖျားဖို့အရေးတွေ့ငါတို့လုပ်နေရမှာဖျားဖို့အရေးတွေ့ငါမှလိုအပ်တဲ့အချိန်ကချက်လက်တွေအားပါလေနော်အဓိကတော့ဆရာရဲ့ပုံလင်းတို့ပြောတော့ကိုရီးယားမိုင်းဆက်တွေကိုယ့်အကိုတခြားပြန်ပြီးတော့အတူတူတွေမိုင်းဆက်တွေပြန်ပြီးတော့စမ်းစစ်တင်ပြီးလိုအပ်လို့ရှိရင်လိုအပ်တဲ့အပိုင်းတွေကျွန်တော်ဖြည့်ဆွတ်တင်ပြီးတော့ဒီချိန်မှာတော့ကိုယ့်ကိုယ်ကိုယ်ပြန်လဲသုံးသပ်ပြီးတော့ကိုယ်
ဝင်နေမှာလဲခုရင်ဒီလက်ပတ်နေတဲ့ဝင်နေနေရှိလိမ့်မယ်
never did you want any baby, in my baby, when you get one any baby, did you not look at Jenna Tap, Nyay Baba, did you not? Go put Lila, go come watching with not him. I don't know. I don't know. I don't know. Sister, you know, Dichemo, Dihao, General Queen and Punimia, don't chop you all. General Blue do that, our blue, you go up for money to down low, blue yam, let's wear a pine, you know, Lilama, Dichemoma. Lime of our favorite bombers are the Apple Video, you know, Josie and Judy, she did, Kugari, she did, Chat and all, Beta Media, Saudi, she did, no? I did a banner and a bit general. Go, you go, we will become a teaching majority with the Tabo Lubari, not a quite general career, no? General career, the Gabu, the Boma, the Gay, Lona Hela, Lona and the area, Pier and Deep Caria, who blout it, Sweaty Male, who blout it, Guamale, a bomb, who Guame, a dying daddy, who blout it, once a Pier Amelisora. โอ้มุติพี่တော့လိလာမှုတွေစဉ်းစားမပြတ်လုံနေဖို့လိုမယ်လို့ထင်ပါတယ်ဆရာဒါတော့ဒီကိုဗစ်ကာလမှာပေါ့เนาะကိုဗစ်အလွန်ကာလမှာဆိုတော့ကျွန်တော်တို့ထင်တယ်ကျွန်တော်တို့တချို့ဝန်ထမ်းတွေကဟိုနေရာဖယ်ပြီးလိုက်ရလိမ့်မယ်တဲ့အဲဒီချိန်မှာကိုရီးယားအကောင်ဆုံးဆောင်တာမပြနိုင်ခဲ့တယ်ဆိုတော့လုပ်ငန်းရှင်လည်းကြိုက်မယ်လုပ်ငန်းလည်းကိုသဘောကျမယ်ဆိုတော့ကိုရီးရှင်းတဲ့ရည်ကိုအဆင်ပ
ဒီလိုမှာကိုပလောင်းတီပို့လုပ်နိုင်နေဆိုတာဘယ်လိုပြသမလဲလုပ်ငန်းရှင်တရားဘယ်လိုပြသမလဲကိုယ့်အကောင်းဆုံးလုပ်နိုင်မလဲဆိုတဲ့ဟာကိုပြင်ဆင်ခဲ့ကြပါနောက်တစ်ခုကဒီနေရာအတွက်ပေါ့နော်ဒီနေရာတီမြဲဖို့အတွက်ပေါ်ဖော်မန့်တွေကိုလည်းကျွန်တော်တို့ကအခုနေ့ရင်းနှီးအားလို့ကျွန်တော်တို့ကခွဲကျွန်တော်တို့ဆိုင်တို့ရှင်စာပြေတုံးမှာရီဂျီတို့ဖိုင်နန့်စ်တို့ခွဲထားတာတွေပေါ့နော်စတာလိ
တက်ပြရမယ်ဟိုကလည်းကုနိုင်ရမယ်ကိုသိစိတ်လေးနဲ့ကိုဒီအတက်နိုင်သမျှကိုကုနိုင်တဲ့အပိုင်းလေးတွေတခြားကူညီပြီးတော့လုပ်နိုင်တဲ့သူမျိုးသားလည်းကျွန်တော်တို့ကဆက်လက်ပြီးလက်တွဲကြမှာဖြစ်တဲ့အတွက်အဲ့ထဲမှာအကျင့်လက်ဆောင်ဖွဲ့စည်းတဲ့အဖွဲ့အစည်းတွေမှာကိုပါနိုင်အောင်ဆွမ်းဆောင်ရေးကိုမြင့်တင်ပေးပါလို့ကျွန်တော်ဒီနေရာနေပြီးတော့တိုက်တွန်းညင်ပါတယ်နောက်တစ်ခုကလေ့လာမှုဘယ်တော့မှမပြတ်ပါနဲ့အခုကိုဗစ်အတွင်းမှာလေ့လာနေတယ်ကိုဗစ်အလွန်လည်းဆက်လေ့လာရအောင်ပါပဲကိုကဒီကယ်ရီယာကိုဆက်သွားနေမှာဖြစ်တဲ့အတွက်ကိုလေ့လာမှုရပ်တန့်လို့မရပါဘူးစကေးကကိုကအမြဲတမ်းလုပ်နေလို့ပါတယ်ဒါမှကိုက professional တယောက်အနေနဲ့ဒီကိုရွေးချယ်ထားတဲ့ကယ်ရီယာမှာအကောင်းဆုံးအမြင့်ဆုံးရလို့နဲ့လုပ်နိုင်မယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့ညီညီမလေးတို့ဒီဝန်ထမ်းတွေကိုလည်းအဓိကမှတ်ချက်ကဒီအချိန်လေးကိုအခက်ခဲရတဲ့နေ့မမြင်ပါနဲ့အခွင့်အရေးတစ်ခုတည်းအဖြစ်မြင်ပြီးတော့ကျွန်တော်တို့ရဲ့ကိုပိုင်စွမ်းရည်တိုးတက်ဖို့အတွက်အသုံးချကြပါလို့တိုက်တွန်းချင်ပါဆရာ။ဟိုကျွန်တော်တို့ပြောနေကြပါတော့ဒီအခက်ခဲချက်တဲတွေရှိလာရင်အဲ့ထဲမှာအခွင့်အရေးဆိုတာရှိနိုင်တယ်အခွင့်အရေးကိုမြင်အောင်ကြည့်ဖို့အဲ့တော့ပြဿနာကဘာလဲဆိုတော့အခွင့်အရေးကိုတော့သိတယ်ဒါပေမဲ့အခွင့်အရေးရှိတယ်ဆိုတာသိတယ်ဒါပေမဲ့မြင်အောင်ကြည့်တတ်ဖို့အဲ့ဒီကြည့်ပြီးလို့ရှိရင်လည်းမြင်ပြီးရင်အဲ့ဒီအခွင့်အရေးကိုအတုံးချနိုင်ဖို့ပေါ့နော်အဲ့တော့တကယ်လေးလာဖို့လိုပါတယ်မှန်ပါတယ်ကိုယ်ကြီးပြောသွားလို့ဘာလို့ဆိုတော့ကျွန်တော်တို့ဒီကိုဗစ်အလွန်ကတကယ်ကိုအာဤနဲ့ကျွဲကွဲသွားတော့မှာအရင်တုန်းကတော့ရောင်းတောင်းတောင်းနဲ့အဲသူလိုလိုကိုသူလို့မလို့လို့ကိုလို့မလို့လို့နဲ့အဲဟိုအချိန်တန်လာစားလေးထုတ်ပြီးပြီးသွားနိုင်တဲ့ခေတ်ကနေတကယ်ပေါ်ဖော်မန့်စ်ဆက်ဆောင်ရည်ရှိသူတွေကွဲပြားလာမယ့်အချိန်ဖြစ်ပါတယ်နောက်တစ်ခုကโอเคเรียဟုတ်တယ်ကိုအောင်ကြီးပြောသလိုပဲဟိုကိုတကယ်ဘာဝါသနာပါတာလဲကိုတကယ်ဘဝမှာဘယ်နေရာမှာကျွမ်းကျင်နေတာလဲဆိုတာလဲကိုရဲ့ပန်းတိုင်ကိုရဲ့အားသာချက်အားနည်းချက်တွေကိုတည်ပြီးသွားမှသာလျှင်အောင်မြင်တဲ့ဝန်ထမ်းဘဝကိုခက်တန်းနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဟိုနောက်ဆုံးမေးခွန်းမှာဒါကတော့ဘာလဲဆိုတော့အခုဆိုရင်ကျွန်တော်တို့လူချင်းတွေ့ဖို့ဟာခက်ခဲလာပါပြီကျမကြီးအရာ social distancing နေရတဲ့အတွက်ကျွန်တော်တို့အခုချိန်မှာ online သုံးပြီးတော့ interview လုပ်ကြပါတယ်ဟုတ်လားအဲ့တော့ဒါလေးကတော့အခုဆိုရင်ကခင်ဗျားနဲ့ကျွန်တော်ဆိုရင်တောင်းနဲ့တယောက်ဟိုတကယ်အပြင်မှာတွေ့နေသလိုပဲဟုတ်လားဤသားပါပဲကျွန်တော်တို့လူချင်းထိတွေ့ရတာလေးပဲရှိတယ်သို့တော့ကျွန်တော်တို့တက်တက်တာတာနဲ့ကိုယ့်အိမ်ထဲကနေကိုစုံလုံးဂျုံဂျုံနဲ့စကားပြောရတယ်အဲ့တော့ဒါကဘာလဲဆိုတော့ဒီ digital platform ကြီးပေါ်လာတယ် digital ကိုအသုံးပြုပြီးတော့ကျွန်တော်တို့ဆက်တွေ့လို့ရတယ်အဲ့တော့တနည်းအားဖြင့်ပြောရင် digital ဟာနောက်တစ်ချိန်မှာနိုင်ငံတကာမှာတော့ပြောင်းနေပြီကျွန်တော်တို့ကကြတော့နည်းလေးနောက်ကျနေကြတာပေါ့နော်ဟိုပြောင်းရင်ပြောင်းမယ်ပြောင်းမယ်ပြောင်းပြန်တယ် e-lease ဆွဲလို့ရသလောက် e-lease ဆွဲနေကြတယ်သို့တော့ဒီနေ့ဒီအချိန်မှာမရတော့ဘူးကျွန်တော်မြင်ပါတော့မပြောင်းကျင်လဲနေခဲ့တော့ပဲဆိုတော့ဒီပေါ်မှာကိုဟိုကို data မှာရှိတဲ့လူတွေကို digital ရဲ့
changes ကို light ဘာဘို့အတွက်ဘုံကြီးဒါလေးဟိုဆွေးနွေးပေးပါအောင်ဗျာဟုတ်ကဲ့ဆရာအခုကတော့ဒါတိတာလာတယ်ဆရာဘာလဲတိတာလာတယ်ဆိုတော့လူတွေကလည်းဖုန်းနှလုံးရှိရဲ့ဖုန်းပေါ်မှာလည်းအများကြီးနေကြတယ်ဒီချိန်တကယ်လားဆိုဘုရားပါဆရာဒေတာအိုင်တမ်ဖက်ဗရက်တော့ဖြစ်ကြက်သွားတယ်ဆရာအဲ့တော့ဒီချိန်မှာကျွန်တော်လိုမက်ရှင်တွေဘက်ကပြန်ကြည့်မယ်ဆိုရင်အပေါ်ကျွန်တော်ဒီတစ်ခုလို့ကျွန်တော်မြင်တ
ကိုကတော့ဆရာဖုန်းဆက်ကလေးပို့လိုက်ကြတယ်အခုဒီလိုအခုကြုံရတယ်အခုတက်ဖို့ဆိုတော့တအားလွန်လာပါဆရာအော်လူတွေခုချိန်မှာတော့အများဆုံးနေနေကြတာဆရာ ยาวเลยเลิกตินเลยโหลดินเนี่ยบางคนก็ส่วนลูกค้าอารมณ์สเตย์โฮมมาไปชื่อเลยจ้ะเออดีอ่ะดีเฉยมาตรุโหลจินเนี่ยอย่างนี้ดิอ่ะเราที่มาชื่อนี่แก่เลยส่วนตรุคลิปจะไม่ไปเราดิโออ่าออเดอร์เมสเสจโทรจะมาเลยเออดีอ่ะหาโคคืนเอาอยู่พี่เราก็ออนไลน์หมดตัดติดไปตรุเราทําอะไรเราดิเดลี่ยาวเนี่ยเล็ดลี่ยาวใส่ดีเป็นเลยดีเฉยมาเปลี่ยนถั่วไปโคแค่นี้ได้กาลมาดิฟีบุ๊กเปดได้ด้วยลงๆโหลกดลงไหนได้ป้ายเนี่ยอนาคตเ
digital platform ဒီ covid ကကျွန်တော်တို့အများကြီးမဖြစ်မနေပြောင်းတော့ပါဆိုပြီးပြောလိုက်သလိုပါပဲကျွန်တော်တို့လည်းအခုချိန်မှာပါပြန်စဉ်းစားနေရတယ်ဆိုကျွန်တော်တို့ကိုယ်ပိုင် app တွေကျွန်တော်တို့အခုချိန်မှာကြီးကျွန်တော်တို့ကိုယ်ပိုင် app တွေကြီးပြီးကျွန်တော်တို့ဖြန့်ဝေနေတာရှိတယ်ဆိုတော့အဲ့တော့ဒီ digital platform ပဲပြောပြော e-commerce ပဲပြောပြောဆိုကျွန်တော်တို့ retail သမားတွေအတွက်ကတော့ကူးပြောင်းမှုအခြေအနေဒီအခြေအနေအကောင်းဆုံးပဲအဲ့တော့ဒီအချိန်ရောက်လာမှကျွန်တော်တို့ ပြန်လဲ cover ဖြစ်တဲ့အချိန်မှာကျွန်တော်တို့အများအားဖြင့်ခြေလှမ်းပါမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ဒီ digital platform ကိုတက်ပါခုမှရှိတဲ့အင်အားလေးနဲ့တက်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ် Facebook ကပဲတက်တယ်ဘိုင်ဘာပဲတက်တယ်ဘယ်လိုပဲ customer နဲ့ communicate လုပ်လို့customer တွေဒီအချိန်မှာအားနေကြပါတယ်ကိုယ်ကြော်ညာကိုကြည့်ဖို့တို့မှာအချိန်အများကြီးရှိပါတယ်ကိုယ့်ရဲ့ဝန်ဆောင်မှုတွေကိုတို့လက်ခံဖို့အချိန်အများကြီးရှိပါတယ်အဲ့အတွက် online မှာတက်ပြီးဖို့ကျွန်တော်ဒီနေရာလေးတိုက်တွန်းချင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဟိုတခြားဟိုဖြစ်ဆက် ပြောကျင်တာပေါ့เนาะဒီကိုဗစ် 19အတွက်ဆိုကိုယ်ကြီးရဲ့စဉ်းစားထားတာလေးများရှိရင်လည်းဖြစ်ဆက်ပြီးပြောပြပါဟုတ်ကဲ့ဆရာကျွန်တော်ဟိုလုပ်ငန်းရှင်တွေအတွက်ကျွန်တော်နည်းနည်းလေးဖြစ်ဆက်ပြောကျင်တာရှိပါတယ်ကျွန်တော်လည်းလက်လီလုပ်ငန်းမှာအတွင်မှုလည်းတယောက်လုပ်နေတော့ခုလုပ်ငန်းရှင်တွေအတွက်ကိုတင်သားတွေအတွက်ကျွန်တော်စိုးရိမ်တာလည်းရှိပါတယ်ဆရာအဲ့ဒါဘာလဲဆိုတော့ကျွန်တော်တ
เออจนเราดูดอกอัตติชาเปลี่ยนซีซีอ่ะไม่อภัยเนี่ยอายชีดาไปแล้วจนเราทําอะไรอ่ะโรงงานค่าเช่าหมดดีพี่แล้วโรงงานนี้เช่าหมดดีพี่แล้วช่วงอะไรอ่ะกว่าอย่างพอเลยไม่ตุ้ยไม่อารมณ์ดูเลยทําไว้สุดเลยเกษตรมาแล้วจนเราดิชาซีมันนายผู้ช่วยได้ยังวะทําไว้ดีจนเราด้วยดิชามาก่อนสร้างเชื่อเรื่องนี้จะอะไรเฉยมาจนเราดูว่ากูบอกกับทําไว้ช่วยชาติอ่ะเพียงแล้วจนเราดูเลยเนี่ยมีแต่กูยังไงมาไอ้ตัวทําไว้ดีเนื้อตรงเนี่ยจ
ဒီမှာအဆင်ပြေမယ်လို့ကျွန်တော်ဒါတွင်းညမှာလည်းအဲ့အတွက်ကျွန်တော်တို့ကအသေးစိတ်ကိန်းကိန်းနည်းကိုဘယ်လိုသိအောင်လုပ်မလဲတာလီတွေကိုကြိုတင်ပြဆင်ဖို့ကျွန်တော်ဒါတွင်းညမှာလည်းဒီအသေးစိတ်ကိန်းကိန်းနည်းကိုမူတည်ပြီးတော့ကျွန်တော်တို့ကရေရှည်အစီအမံတွေဆွဲထားပေးပါဒီဟာဒီကျွန်တော်တို့အကျွန်တော်တို့တက်တန်းမှာဆရာတို့ကျွန်တော်တို့တက်တန်းမှာဆိုရင်ဒါပထမဆုံးကြုံရတဲ့အစီအပွားပြက်ကပါတော
ပါတယ်ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ကွန်ပျူတာစီးကိုဘယ်လိုပြန်လဲရှင်းတာအောင်ဘယ်လိုဖောက်မလဲဆိုတဲ့မာကတ်တင်းပလန်တွေလည်းဒီချိန်မှာအားလဲအချိန်တွေမှာရှင်းဆွဲထားဖို့ကျွန်တော်အတိုင်းတွင်းနေပါတယ်အဲ့တော့ကျွန်တော်တို့ပြန်လဲရက်တည်ဖို့ဆိုရင်ကျွန်တော်အကျင့်လဲဆုံးအဖွဲ့အစည်းเนี่ยကျွန်တော်တို့ကရှင်းဆက်သွားဖို့လိုသလိုဈေးဘက်ကိုလည်းကျွန်တော်တို့ကခုနကပြောလိုပဲကျွန်တ
ဒီကိုဗစ်အလွန်မှာဆိုလို့ရှိရင်ပြန်ပြီးတော့အကဲငါတို့ဈေးဝယ်ကြမယ်ဆိုရင်ငါတို့အများနဲ့မြင်တွေ့နေရတဲ့ပေးဆိုင်ပေါ်ကြမယ်ဆိုတော့အတိအကျကိုရတော့ဒီချိန်မှာများများဈေးဝယ်ပေါ်မျက်စိမပြအောင်စောင့်ကြည့်ပါဈေးဝယ်ကြော်ညာလေးတွေများများလုပ်ပေးဖို့ကျွန်တော်တိုက်တွန်းပါတယ်နောက်တစ်ခုကအရေးကြီးဆုံးဒီဒီတိုက်ပွဲရစရာ
ตลาดนั้นล้านเนี่ยปีเมตไตเป็นเข้าออกยีชีตัวเมตไตเป็นผิดอ่ะผิดไปเจ้าเราซีมันหมู่กองเนี่ยตัวยีชีมาเยอะดีนานเลยเมื่อเราเจ้าเทมาได้ไอ้ตัวซีมันสนิทลีเดียวติดชายีสวยปีเดียวเจ้าเราเล่นลีเดียวงานชิ้นนี้ในเนี่ยบ่เนาะสิว่าเล่นงานชิ้นนี้ในเนี่ยชิ้นสั้นนานเลยเมื่อเราเจ้าเราเหนือเลยมาได้ไอ้ตัวเลยที่ที่เราเจ้าเราเล่นชิ้นลีเดียวจะพิจารณาเฉพาะอะไรเสียครับโอเคป่ะเจ้าตัวเทมาได้ก่อนยี่ฮู้โลเชิ
stay safe, stay home, and stay strong. Okay, thank you.